Okay TBH ဖန်နေကြိုးဆိုပါတယ်ဒီနေ့ကတော့သတင်းကောင်းဆိုတာကျွန်တော်တို့မကြခင်ရောက်လာတော့မဲ့နှစ်ဒီမှာပေါ့နော်တင်းနဲ့ light laptop တွေက performance မကောင်းဘူးဆိုတာမျိုးတင်းနဲ့ light ဖြစ်နေလို့ performance ကဒီလောက်ပဲရမယ်ဆိုတဲ့ဟာမျိုးအဲ့မျိုးတွေနဲလာတော့မယ်တင်းနဲ့ light laptop တွေနောက်ပိုင်းကျမ်းမယ်ပေါ့အဲ့လိုကျမ်းမှုအတွက်အကူအညီပေးမဲ့နည်းပညာအကြောင်းပြောပြမယ် Okay laptop တွေက desktop တွေလောက် powerful မဖြစ်ဘူးဆိုတာကျွန်တော်သိပြီးသားပဲဘာဖြစ်လို့လဲလို့အဖြေရှာလိုက်လို့ရှိရင်အဓိကအကြောင်းရင်းကတော့ပို့ပြီးတော့သေးလို့အပူစွန်းထုတ်ဖို့နေရာပိုနေတယ်ဗျာထဲနိုင်တဲ့ fan အရွယ်အစားနဲ့ပမာဏအကန့်အသတ်နဲ့အဲ့ဒါကြောင့်ပေါ့နော် CPU ဒါမှမဟုတ် GPU တခုခုက performance နဲ့တာမန်နဲ့ဓာတ်ရိုက်ဆက်နွယ်မှုရှိတယ် performance ကောင်းရင်ပို့ပူတဲ့အတွက်အပိုပြီးတော့စွန်းထုတ်နိုင်တဲ့နည်းပညာလိုတယ်ဟုတ်ပါပြီတေးသေးလေးနဲ့အရန် powerful ဖြစ်တဲ့ chip ရှိပြီးထားပါအောင်ပူနေတာကိုအေးအောင်မလုပ်ပေးနိုင်ရင်ဘလောက်ပဲ performance ကောင်းနေအဲ့ကောင်ကသူ့ရဲ့ performance အပြည့်ကိုရမှာမဟုတ်ဘူးအဲ့ဒါကိုတာမန် throttling ဖြစ်တယ်လို့ခေါ်တယ်အခုလက်ရှိဖြစ်နေတဲ့ပြဿနာအဲ့ဒီတင်းနဲ့ light laptop တွေထဲမှာအဲ့ဒီ powerful အရန်ဖြစ်တဲ့ chip တွေမထည့်နိုင်တာမဟုတ်ဘူး chip ကတော့တေးသေးလေးပဲဒါပေမဲ့အဲ့ဒီအရန်တေးသေးလေးနဲ့အရန် powerful ဖြစ်တဲ့အရန် dense ဖြစ်တဲ့ကောင်တွေကိုအေးပေးဖို့အတွက် technology မရှိတဲ့ဟာပြဿနာဆိုတော့ထားပါတော့တာမန် throttle လည်းမဖြစ်အောင်နော်တင်းနဲ့ light လည်းဖြစ်အောင် fan speed ကြီးကိုအရန်တင်လိုက်မယ်ဆိုရင်ရောအဲ့လိုဆိုရင်လည်း jet လေယာဉ်ကြီးလိုဖြစ်ပြီးတော့ညမလားသုံးရတာအဆင်မပြေဘူးရွှင်းဖြစ်ဖူးကြမယ်ထင်ပါတယ်ဒါမှမဟုတ်ပိုဆိုးတဲ့ scenario ဆိုလို့ရှိရင် jet လေယာဉ်ကြီးလိုလည်းဖြစ်နေတယ် performance ကလည်းမကောင်းဘူးအခု laptop တွေမှာအပူစွန်းထုတ်ဖို့အတွက် active cooler ပေါ့နော် active cooler ဆိုတာပန်ကာကိုပြောတာတကယ်လေတဲ့ပန်ကာကိုပြောတာအဲ့ဒီ fan တွေတုံးတယ် fan တွေကအလုပ်ဖြစ်တဲ့လောက်တော့ဖြစ်တယ်အပူကိုတကယ်တမ်းမှာကျတော့ efficient ဖြစ်နဲ့မစွန်းထုတ်ပေးနိုင်ဘူးဆိုလိုချင်တာက fan သိရင်စွန်းထုတ်ပေးနိုင်တဲ့စွမ်းအားကနေတယ်စွန်းထုတ်ပေးနိုင်တဲ့အပူပမာဏများချင်လို့ရှိရင် fan အကြီးကြီးတွေအထူကြီးတွေလောက်ရတယ်ဆိုတော့အဲ့ဒီ fan size ကြီးကြီးလာတဲ့မြာ housing ကိုလည်းပို့ပြီးထူထူလောက်ရတယ်အဲ့ခါကျတော့အနာဂတ်တင်းတဲ့ light laptop တွေမှာ fan တွေထက်ပိုသေးပြီးတော့အပူပိုပြီးတော့ကောင်းထုတ်ပေးနိုင်တဲ့ cooling solution လိုလာတယ် Apple လိုမျိုး fan မထည့်တဲ့ solution ထက်ပိုကောင်းတဲ့ဟာပေါ့ဒီအတိုင်းပဲထည့်ထားတဲ့ processor ချင်းတူရင်တော့မှနော် M2 ချင်းရှင်မယ်ဗျာ MacBook Pro M2 နဲ့ MacBook Air M2 နဲ့ sustain performance ကတီးတီးသားကွာတယ်အဲ့ဒါတွေကိုဖြည့်ရှင်းမှုအတွက် Flores System လို့ခေါ်တဲ့ company က AirJet Solid State Active Cooling Chip ဆိုတဲ့ကောင်တွေကို CES 2023မှာမိတ်ဆက်သွားတယ်အဲ့ဒီ AirJet တွေကဘလို့အလုပ်လုပ်လဲဆိုတော့အခုပုံမှန်ပြထားတဲ့အတိုင်းပဲဗျာသူက AirJet module ထဲမှာထည့်ထားတဲ့ membrane သေးလေးတွေက ultrasonic frequency မှာတုံတယ်ဆိုတုံတာပေါ့နော်ဒါပေမဲ့ ultrasonic ဖြစ်တဲ့အတမကြားရဘူးပေါ့တုံခါမှုကြောင့်အပေါ်က inlet fan တွေကနေပြီးတော့လေကိုအရှိန်နဲ့စုပ်သွင်းလိုက်တယ်လို့မျိုးဖြစ်သွားတယ်အဲ့ဒီလေတွေကိုပဲဘေးဘက်မှာရှိတဲ့အပေါက်ကနေပြီးတော့200 km/h နှုန်းလောက်နဲ့ဆိုပြီးတော့စောင်းမြန်နဲ့အရှိန်ပြင်းနဲ့ပြန်ထွက်သွားစေတယ်အောက်မှာတက်ထားတဲ့ heat spreader ကနေတဆင့်အပူတွေကိုစွန့်ထုတ်လိုက်တယ် fan နေနဲ့ရှင်းလိုက်မယ်ဆိုရင်ဒီ AirJet တွေရဲ့အဓိကအားသာချက်က 2.8 mm ပဲထူတယ်သူကနေထွက်လာတဲ့လေက fan တွေထက် velocity ပိုများတဲ့အတွက်အပူကိုပိုပြီးတော့ efficient ဖြစ်ထုတ်ပေးနိုင်တယ်ပုံမှန် fan တွေရဲ့ back pressure ကဒီ thermal boundary layer ကိုမဖောက်နိုင်တဲ့အတွက်အပူကို 100% မတည်နိုင်ဘူး 20 to 30% လောက်ပဲ efficient ဖြစ်တည်နိုင်တယ်ဒါပေမဲ့ AirJet ရဲ့ back pressure က1950 pascal အထိရှိတဲ့အတွက်ပုံမှန် laptop တွေထက်10ဆလောက်ပိုများတယ် boundary layer ကိုဖောက်နိုင်တယ် efficiency ဘိုင်းမှာ 100% အထိရတယ်ဆူညံတန်ကလည်း21 decibel လောက်ပဲရှိတယ်21 decibel ဆိုတာတသေးသေးဗျာ laptop fan တွေက42 decibel ရှိတယ်နှစ်ဆလို့ထင်ကောင်းထင်ရနိုင်တယ်ဒါပေမဲ့ decibel ဆိုတာကသူက linear သွားတာမဟုတ်ဘူးသူက exponential သွားတာဆိုတော့နှစ်ဆမကပို့ပြီးတော့တိုးတယ် fan တွေလိုမျိုးပို့တိုက်တဲ့ friction တိတ်မရှိတဲ့အတွက် long term မှာပို့ပြီးတော့ကြာခံနိုင်တယ် dust proof ဖြစ်တယ် power စားကလည်း 1 watt အထိပဲအများဆုံးရှိလို့တက်တာတယ်ပြီးတော့ plug and play ပုံစံနဲ့ဖြစ်တဲ့အတွက်နောက်ပိုင်းမှာကိုလိုရင်လိုသလိုတက်သုံးလို့ရနိုင်တယ်ဥပမာ RAM ထပ်တိုးလိုက်သလိုမျိုးပြီးတော့သူက CPU အပေါ်မှာ direct တက်ရတာမျိုးမဟုတ်ဘူး vapor chamber တွေဒီ heat pipe တွေပေါ်မှာတက်ရတာဖြစ်တဲ့အတွက်တခုတည်းပို့ပြီးတော့တက်လို့ရတယ်လောလောဆယ်မှာ AirJet Mini နဲ့ AirJet Pro ဆိုပြီးတော့နှစ်ခုမိတ်ဆက်ထားတယ်သူတို့စမ်းထားတဲ့ case study အရ ARM processor သုံးထားတဲ့ 13-inch fanless notebook မှာ AirJet Mini 4ခုတက်လိုက်တဲ့အချိန်မှာ performance က2ဆအထိတက်လာတယ် chip ကဒီ chip ပဲเนาะ
fan မတက်ထားတဲ့အချိန်မှာပုံမှန် 1.8 GHz လောက်ကနေ run နေတဲ့အချိန်မှာ edge တက်လိုက်တဲ့အချိန်မှာ turbo frequency ဖြစ်တဲ့ 3.5 နဲ့တောက်လျှောက် run နိုင်တယ် Intel based fan ပါတဲ့ laptop မှာ edge Pro module 3ခုလဲလိုက်တဲ့အချိန်မှာအခုပြထားတဲ့အတိုင်းပဲ performance ကတိတိကျကျတက်သွားတယ်ဒါပေမဲ့ခုနလိုမျိုး turbo frequency မှာတော့အများနဲ့မ run နိုင်ဘူးသူတို့ပြောတဲ့ပုံစံအရကတော့ edge mini unit နှစ်ခုက CPU power 5W လောက်ကိုကောင်းကောင်းကူးလို့ပေးနိုင်တယ်ဆိုတော့ခင်ဗျားရဲ့ laptop ကငကိုက CPU power 10W လောက်မှာတာမတော်တဲ့စဖြစ်နေပြီဆိုရင် edge mini နှစ်ခုတက်လိုက်ရင် 15W လောက်မှာ sustain ဖြစ်ပြီးတော့ပို run နိုင်မယ်ပြီးတော့တာမန် limit ပိုတက်လာတယ်ပေါ့နော် performance ပိုကောင်းလာတယ်ပေါ့ edge Pro 3ခုတက်လိုက်မယ်ဆိုလို့ရှိရင် 20W လောက်ထိတာမန် limit ရမှာဆိုလိုချင်တာကတကယ်လို့ဒါဒီနည်းပညာက mainstream ဖြစ်လာမယ်ဆိုရင်တင်းနေလိုက် laptop တွေရဲ့ CPU တာမန် limit ကပိုများသွားမယ်အတန်လည်းသိမစူတော့ဘူး sustain performance ကလည်းအခုတည်းအများကြီးပိုမိုက်လာတော့မယ်ပြီးတော့ဒါက first generation ပဲရှိသေးတာသူက solid state chip ဖြစ်တဲ့အတွက်နောက်ပိုင်းမှာဒီမှာထားပါတော့ Snapdragon 8 Gen 1ကနေ Snapdragon 8 Gen 2ပြောင်းလိုက်လို့ရှိရင် 20% လောက်ပိုကောင်းလာတယ်လို့မျိုး generation တစ်ခုတိုင်းမှာအဲ့လိုမျိုးပိုကောင်းလာမယ်လို့သူပြောထားတယ်ဟောအဲ့ဒါကြီးတကယ် reality ဖြစ်လာရင်တော့ sound မိုင်းပါအခုက fan တွေကသိရမလားခုလာလဲဒီ fan ပဲနောက်လာလဲဒီ fan ပဲသိရမလားကျန်တဲ့နီးပညာတွေကတိုးတက်လာတာ vapor chamber တွေလုံးဟို liquid metal cooling တွေလုံးမျိုးစုံလုံးနေတာ fan တာပဲနောက်ပိုင်းသာပိုကောင်းလာမယ်ဆိုရင် CPU power 100W လောက်ထိသုံးတဲ့ gaming laptop တွေမှာသုံးလို့ရနိုင်ခြေရှိလာတယ် module ကိုဒီတက်ပိုသေးအောင်လုပ်နိုင်မယ်ဆိုရင် VR headset တွေ gaming phone တွေအဲ့ဒါတွေမှာပါထည့်လို့ရလာအောင်မယ်ဆိုတော့တော်တော်လေးမိုက်တဲ့အနာဂတ်အတွက် cooling solution ပဲဆိုတော့ဒီ edge cooling system ကိုနှစ်ကုန်လောက်မှစပြီးတော့မိတ်ဆက်မယ်လို့ပြောတယ်ဈေးကမတိရသေးဘူးဒါပေမဲ့ fast gen ဖြစ်နေတာဟောသူတို့ပြောပြတဲ့ပုံစံက premium segment laptop တွေမှာပဲသုံးလို့ရအောင်မဲ့အနေထားလောက်ထိဆိုတော့ဈေးကတော့နည်းနည်းကြီးလေအောင်မယ်ဘာဖြစ်ဖြစ်ငကိုတွေကအပူထုတ်တာနည်းတဲ့ ARM processor တွေနဲ့ဒီ edge နဲ့တွဲလိုက်ရင်တင်းနေလိုက်တွေကနောက်ပိုင်းမှာကျန်းလာမှသိကြပါတယ် okay နောက်နေ့မှတွေ့တာပေါ့